မင်္ဂလာပါရှင်အခု emotional development နဲ့ပတ်သက်ပြီးဆွေးနွေးတင်ပြမှာဖြစ်ပါတယ် emotional လို့ပြောတဲ့နေရာမှာကလေးတွေနဲ့ပတ်သက်တဲ့ development ပေါ့နော် emotional development လို့ပြောတဲ့နေရာမှာကလေးတွေက feeling ကိုပေါ့နော်အများအသိတာတော့ feeling လို့ပဲသိကြပါတယ်အမှန်တမ်းရတော့ feeling ဆိုတာက emotional not experience ကနေပြီးတော့ပေါ်ပေါက်လာတာဖြစ်ပါတယ် feeling ဆိုတာကတော့ခံစားမှုတစ်ခုလည်းပေါ့တကယ်တကယ်မှာတော့ emotional မှာ components က3ခုပါပါတယ်တစ်ခုကတော့ subjective experience ပေါ့ subjective experience ရဲ့ဖြစ်ပေါ်လာဖို့လိုပါတယ်ကလေးတယောက်ကဥပမာဆိုတော့ subjective experience ဆိုတာကလေးတယောက်ကိုမိဘကဒါမှမဟုတ်သူ့အဖေကပဲဖြစ်ဖြစ်ကလေးကိုအတန်ကြဲကြဲကြီးနဲ့စုလိုက်မယ်ဆိုပါတော့စုလိုက်တဲ့အခါမှာသူ့ရဲ့စုလိုက်တဲ့အတွက်ကြောင့်သူဒီဟိုစိတ်မကောင်းတဲ့ဝင်နေတဲ့ခံစားမှုကိုသူခံစားရမယ်ဒါမှမဟုတ်လို့ရှင်သူ့ကိုဟလာမြှူတယ်ပေါ့နော်အတန်ကျကျနဲ့ပဲမြှူတယ်အတန်ကျကျနဲ့ပဲမြှူတဲ့အခါမှာသူဝမ်းတာတဲ့နော်ခံစားမှုကိုသူခံစားပါလိမ့်မယ်ဒါကြောင့်မလို့ subjective experience ဆိုတာဒီကလေးဒီသူ့ကိုမြှူလာလားသူ့ကိုစူလာလားဆိုတဲ့ experience ကိုသူရဖို့လိုပါတယ်ဒါဒီ subjective experience မှာအဲ့လိုဖြစ်ပေါ်လာတဲ့အခါမှာ physiological changes လို့ခေါ်တဲ့ဇီဝဗီဒဆိုင်ရာပြောင်းလဲမှုတွေလည်းဖြစ်ပေါ်ပါတယ်။ဥပမာကလေးကကြောက်သွားတယ်၊ရင်ထဲမှာတုန်သွားတယ်နော်။ခံစားမှုတွေဖြစ်ပေါ်မှုတွေပေါ့နော် physiological changes တွေဖြစ်ပါလိမ့်မယ်။ဒါမှမဟုတ်ရင်ဝန်းတာသွားတယ်ဆိုရင်လည်းဝန်းတာတဲ့ခန္ဓာကိုယ်ထဲမှာပြောင်းလဲမှုတွေဖြစ်ပါလိမ့်မယ်။ဒါကတော့ physiological changes တွေ responses တွေပေါ့နော်။အဲ့ဒီအခါမှာ तू ကသူ့ကိုမြူတယ်လို့တင်တဲ့အခါမှာသူ့ရဲ့ behavior ပေါ့ behavior ကဘာပေါ်ပြမလဲဆိုတော့ပျော်တယ်ဆိုတော့ behavior လေးကို तू ပေါ်ပြပါလိမ့်မယ်ဒါမှမဟုတ်သူ့ကိုစူတယ်ဆိုရင် तू ကဝင်နေပြီးငိုတဲ့ behavior လေးကိုပေါ်ပြပါလိမ့်မယ်ဒါကြောင့်မလို့ emotional experience မှာ component 3ခုရှိတယ်လို့ပြောပါတယ်နောက်တစ်ခုကတော့ subjective experience တစ်ခုကတော့ physiological responses နဲ့နောက်တစ်ခုကတော့ behavioral orexpressive response ဟာသူပေါ်ပြတာပေါ့เนาะတခြားမလို့ feelings ဟာကလေးတွေရဲ့ feelings ဟာဘယ်ကနေပေါ်ပေါက်လာလဲဆိုတော့သူ့ရဲ့ emotional experience စိတ်လှုပ်ရှားမှုဆိုင်ရာအတွေ့အကြုံတွေကနေပေါ်ထွက်လာတာဖြစ်ပါတယ်ဆိုတော့စိတ်လှုပ်ရှားမှုဆိုင်ရာအတွေ့အကြုံမျိုးသူကခွဲခြားတတ်ရမယ်ဒါဟာဝင်နေတာလားဒါဟာပျော်စရာလားဒါမှမဟုတ်ရင်အဲ့လိုဖြစ်ပေါ်တဲ့အခါမှာဒါဟာဖြစ်ရင်စိတ်လှုပ်ရှားမှုနဲ့ပတ်သက်ပြီးတော့ခန္ဓာကိုယ်ထဲမှာပြောင်းလဲမှုတွေဖြစ်ပေါ်ရမယ်ပြီးတော့မှအဲ့ဒီအပြုတ်အမူအတိုင်းအဲ့ဒီဖြစ်ပေါ်မှုအတိုင်းသူဒီအပြုတ်အမူတွေပြုလုပ်ရမှာဖြစ်ပါတယ်ဒါမှ emotional လို့ခေါ်ပါတယ် emotional နော်ဟို sorry emotion ပေါ့နော်စိတ်လှုပ်ရှားမှုတွေဆို emotional development ကဒါတွေအကုန်ပါဖို့တူပါတယ်ဒါပေမဲ့ကလေးတွေမှာတော့ only feeling ပဲသိပါတယ်ကလေးတွေကများသောအားဖြင့်ကလေးတွေကခံစားမှုကိုပဲသူတို့များသောအားဖြင့်ကျမတို့တင်ပြနေတာဖြစ်ပါတယ်တကယ် development ကတော့ဒီလို emotional development ကတော့ဒီလို component တွေကိုဟာသူသိဖို့လိုပါတယ်ဆိုတော့တကယ်မှာတော့ကလေးတယောက်ဟာမွေးကင်းစမှာမွေးစမှာဆိုလို့ရှိရင် तू ကခံစားမှုပဲရှိရ तू ကသူ့မှာမတက်မတာဖြစ်လို့ရှိရင် तू ငိုမယ်နော်ဟို muscle စီနည်းနည်းတောင်တင်းပြီးတော့ तू ဂျုံရင်းစံခါလေးတို့မယ် तू အဲ့လိုလေးတွေလုပ်ပါလိမ့်မယ်ဒုတိယလာလောက်ရောက်တဲ့အခါကျမှ तू ကဟိုပျော်ရွှင်စရာကောင်းတဲ့ပျော်တဲ့ appear ဟိုပျော်ရွှင်စရာကောင်းတဲ့တုံ့ပြန်မှုလေးတွေပေါ့ဥမာပြုံးပြတာလေးတွေเนาะအတန်လေးတွေကြားလို့ရှိရင် तू ကဒါလေးတွေလူကြီးရဲ့အတန်လေးကိုလိုက်ပြီးတော့ကြည်တာလေးတွေ तू လုပ်ပါလိမ့်မယ်ငါးလားလောက်ရောက်တဲ့အခါကျရင်တော့ तू ကစိတ်ဆိုးတယ်ဆိုတဲ့တုံ့ပြန်မှုလေးတွေကို तू တုံ့ပြန်တတ်လာပါတယ်နောက်တစ်ခါအဲ့ဒီအတိုင်းပဲ angle ပေါ်ပေါက်လာပြီးနောက်ပိုင်းမှာပဲဒီငါးလားလောက်မှာပဲကလေးတွေတစိမ့်နေကိုပေါ့နော်မျက်နှာစိမ့်တဲ့လူတွေသူကြောက်စရာကောင်းတဲ့ဟာတွေကိုသူကြောက်တယ်ဆိုတော့တုံ့ပြန်မှုလေးတွေဟိုစိတ်ထုတ်ရှားမှုလေးတွေဖြစ်ပေါ်လာပါလိမ့်မယ်ခံစားမှုလေးတွေပေါ့နော်ခုနှစ်လားလောက်ရောက်တဲ့အခါမှာမှသူတစ်ခုခုလုံလိုက်လို့အောင်မြင်သွားရင်သူပျော်တယ်ဆိုတော့ပျော်ရွှင်တဲ့နော်ခံစားချက်တွေတက်ကြွတဲ့ခံစားချက်တွေသူဖြစ်ပေါ်လာပါလိမ့်မယ်ဆယ်လ17လရောက်တဲ့အခါမှာတော့ချစ်တယ်ဆိုတာသူပြတ်တက်လာပါတယ်15လားလောက်ရောက်တဲ့အခါမှာလဲတခြားတငယ်ချင်းတွေတခြားသူ့နဲ့ရွယ်သူကလေးတွေနဲ့ तू ကချစ်ချင်းမြတ်တာလေးပေါ့ရချစ်ခင်နဲ့ interaction လေးတွေအပြန်အလှန်တုံ့လည်မှုလေးတွေကို तू ပေါ်ပြတ်တက်လာပါတယ်ဆိုတော့9နှစ်လောက်ရောက်ရင်တော့တကယ် basic ဟို emotion စီပေါ့အခြေခံအကျဆုံးစိတ်လှုပ်ရှားမှုတွေကိုအကုန်လုံး तू ကပေါ်ပြတ်တက်ပါတယ်ကွဲပြားခြားနားဆိုတာ तू ပေါ်ပြတ်သွားပြီဒါပေမဲ့ဒီ emotion behavior ဆီကဒီအချိန်မှာ तू ဝင်နေနေပြီမြဲချက်ချင်း तू ကပျော်ရင်ပျော်သွားနိုင်တယ်တစ်ခုနဲ့တစ်ခုနဲ့เนาะပြောင်းလဲမှုကအချိန်တိုအတွင်းမှာရုပ်တရက်က
ချက်ချင်းပြောင်းလဲတတ်တယ်အခုပြောနေတဲ့ချက်ချင်းဝင်နေသွားတတ်တယ်အခုငုံနေတဲ့ချက်ချင်းကြီးသွားတတ်တာလေးဖြစ်ပေါ်တတ်ပါတယ်အခြေခံ basic emotion 6ခုရှိတယ်လို့ပြောပါတယ်နော်တခုကတော့ sadness ပေါ့နော်ဝမ်းနည်းမယ်ပျော်မယ်ကြောက်မယ်နော်စိတ်ဆိုးမယ်အံ့ဩမယ်နော်ရွံ့ရှာမယ်နော်ဆက်ဆုပ်မယ်အဲ့ဒီအခြေခံ basic emotion 6ခုရှိတယ်လို့ပြောထားပါတယ်နော်ဒီ basic emotion 6ခုအခြေခံမှာစပြီးတော့ပေါ်ပြပါတယ်အဲ့ဒါ9နှစ်မှာကလေး9နှစ်အရွယ်ရောက်ပြီးဆိုရင်ဒီလိုမျိုး emotion တွေကိုသူကွဲကွဲပြတ်ပြတ်ပေါ်ပြတ်တတ်ပါတယ်နောက်တစ်ခုကတော့ဘာလဲဆိုတော့ဒါဆိုရင်ငယ်ရွယ်စဉ်ကလေးဘဝမှာကလေးတွေရဲ့ emotion က stages by stages ပေါ့အစင်လိုက်ဘယ်အချိန်မှာဘယ်လိုဖွံ့ဖြိုးလာလဲဘယ်အချိန်မှာဘယ်လိုဖွံ့ဖြိုးလာလဲဆိုတာလေးကိုကြည့်ရအောင်ပါငွေစားအနေနဲ့ပြောတစ်နှစ်အတွင်းပေါ့နော်ငွေစားအနေနဲ့တစ်နှစ်အတွင်းမှာကလေးတွေရဲ့မျက်နှာမှာဘာပေါ်ပြတ်တက်လဲဆိုတော့ပျော်ရွှင်နေဆိုတာပေါ်ပြတ်တက်ပါတယ်သူကမမီနဲ့ချေချိုလေးဆိုမယ်မမီမျက်နှာလေးကိုကြည့်မယ်မမီကိုပြုံးပြမယ်သူပျော်တယ်ပေါ့နော်ပျော်တယ် happiness ကိုပေါ်ပြပါမယ်နောက်တစ်ခုကတော့အဲ့ဒီ infancy ကနေတစ်နှစ်အတွင်းပေါ့မွေးကင်းစားကနေတစ်နှစ်အတွင်းမှာကိုသူဘာဆက်ပြီးတော့အဖွင့်ပြိုးလာလဲဆိုတော့ကြောက်တာပေါ့နော်ဒဇင်းတရံစားလေးကိုသူကြောက်မယ်နောက်ပြီးတော့စိတ်ဆိုးမယ်အဲ့ဒါလေးတွေပေါ်ပြတ်တက်ပါတယ်ကလေးဟာနော်ဟိုပြုံးပြမယ်နော်ကောင်းတဲ့ဟိုpositive input ဒီပါသူအတွက်အပြုသဘောသူ့ကိုမြှူမယ်သူကျေနပ်သွားတဲ့ဟာလေးတွေဆိုရင်သူကပြုံးပြမယ်အတန်လေးတွေကြားတယ်ဘယ်ပေါ်မှာလဲဆိုမှပျော်ရွှင်စရာကောင်းတဲ့အတန်လေးတွေသူ့ကိုကြည်နူးစရာပေးတဲ့အတန်လေးတွေသူ့ကိုအထီးအတွေ့လေးတွေကြည်နူးစရာကောင်းတဲ့အထီးအတွေ့လေးတွေနောက်ပြီးတော့တခါဟိုသူ့အနံ့အရအနံ့လေးတွေကောင်းတာလေးတွေအဲ့ဒါလေးတွေအတွက်ဆိုလို့ရှိရင်ဒါတွေက positive input တွေအဲ့ဒီအတွက်ဆိုသူကပြုံးမယ်ပြုံးပြီးတော့သူကပေါ်ပြတတ်တာတွေ့ရပါတယ်ဒါဝီကင်းစားကနေတက်တဲ့အတွင်းပေါ့နော်ဆိုတော့ Eric Erikson ဆိုတာဒါကျမဟိုအရင်အစပိုင်းမှာတုန်းကတည်းက theory တွေတင်ပြတုန်းက Eric Erikson က psychosocial development ဆိုတဲ့ stages တွေအကြောင်းကျမပြောခဲ့ဘူးပါတယ်နော်အဲ့ဒီမှာပဲ Eric Erikson ကဘာပြောခဲ့လဲဆိုတော့ "तू ကတကလေးကြီးဟာ"တဲ့နော်ငငယ်ရွယ်ရွယ်မှာမိဘတွေကကောင်းကောင်းနားချလုပ်ပြကောင်းကောင်းပြုစုပြောထောင်ခဲ့တယ်ဆိုရင်မှန်ကန်တဲ့ပြုစုပြောထောင်မှုတွေပေးမယ်ဆိုရင်အဲ့ဒီကလေးကြီးယုံကြည်မှုနဲ့ဖွံ့ဖြိုးမယ်။နော် security လုံခြုံမှုနဲ့ဖွံ့ဖြိုးမယ်။မျှော်လင့်ချက်တွေနဲ့ဖွံ့ဖြိုးမယ်။ဒါကြောင့်မလို့မိဘတွေကဘာလို့ပြီးဖို့လိုလဲဆိုတော့ Eric Erikson တင်ပြခဲ့တဲ့အတိုင်းဆိုရင်ကျွန်တော်တို့ကမိဘတွေဒီကောင်းကောင်းကလေးကိုပြုစုပြောထောင်ဖို့နားချကောင်းကောင်းလုပ်ပေးဖို့လိုပါတယ်။နော်ဘယ်လိုလုပ်ကြမလဲဆိုတာလေးကိုလည်းကြည့်ရအောင်။ဒါဆိုမိဘတွေဘယ်လိုလုပ်မလဲ။နားချအောင်နော်ကလေးတွေကိုပြုစုဘယ်လိုပြုစုပြောထောင်ကြမလဲ။ဆိုတော့ပထမအဆုံးတစ်ချက်ကတော့ physical comfort and affection ပေါ့ကလေးကိုဒီရုပ်ပိုင်းဆိုင်ရာအဖြစ်တက်တောင့်တက်တာချစ်ချင်းမြတ်တာနှွေးထွေးမှုတွေနဲ့ပေးပြီးတော့ကျမတို့ဒီကလေးကိုပြုစုပြောထောင်ပါမယ်အဲ့ဒီမှာဟိုမှတ်မိမယ်လို့တော့ထင်ပါတယ်ကျမဟို Eric Erikson ကဘာပြောခဲ့လဲဆိုတော့မွေးကင်းစားကလေးတွေပေါ့နော်မွေးစားနေတစ်နှစ်အတွင်း trust versus mistrust ဖွံ့ဖြိုးတယ် psychosocial stages တွေမှာလို့ကျမပြောမှုပါတယ်အဲ့ဒီတော့အဲ့မှာဆိုရင်ဘာလို့ရမလဲဆိုတော့ကလေးဟာနော်သူတက်တောင့်တက်တာရှိဖို့ပေါ့နော်သူမရှူရှူဆိုသွားတယ်ဆိုရင်လာရှူရှူဆိုရဲဆိုသူမတက်မတာနဲ့သူ့ရဲ့နော်စိတ်လိုရှားမှုတွေကမတက်မတာခံစားမှုတွေကိုသူခံစားရမယ်အဲ့ဒီခါမှာသူ့ရဲ့ behavior တွေကနည်းနည်းအင့်မယ်ပေါ့နော်အဲ့နော်ငိုမယ်ပေါ့ဒါအဲ့ဒါဆိုချက်ချင်းမိပါချက်ချင်းလဲပေးမယ်ချူချူစားတယ်ဆိုရဲချက်ချင်းချူချူတိုက်မယ်နော်နွေနွေထွေထွေထားမယ်ဖက်ထားမယ်ချစ်ချင်းမိတ္တာနဲ့နွေထွေမှုတွေပေးမယ်ဆိုရင်အဲ့ဒီကလေးကလောကကြီးကိုကြည်နဲ့ချင်စရာကောင်းမှလားဆိုရယ်စန့်စင်းနဲ့သူကကြည်ပြင်းလာပြီးတော့ trust အဲ့ဒီမှာသူ့ကိုလုံလုံနွေထွေမှုတွေပေးမယ်ဆိုရင်လည်းသူကဘာဖြစ်မလဲဆိုတော့သူ့ကိုဒီတခုခုများသူ့ကိုလိုချင်တာရှိရင်သူဟာရလိမ့်မယ်ဆိုရယ် hope လေးတွေနော်ဖြစ်လာမယ်။နောက်သူကလုံလုံနှွေးထွေးနေတယ်ဆိုတော့ security လေးတည်းသူရမယ်ပေါ့။ဒါကြောင့်မလို့ဒီပထမအဦးဆုံးအစ်စ်မှာဆိုလို့ရှိရင်တော့မိမိဖြစ်ဖြစ်တို့ဒီဘာလုပ်ပေးဖို့လိုလဲဆိုတော့ကလေးကိုချစ်ချင်းမြတ်တာနဲ့နှွေးထွေးမှုအပြည့်အဝပေးပါ။နောက်တစ်ခုကတော့ကလေးကိုနော်နှုတ်တိုက်ကျွေးတဲ့အခါမှာကလေးကိုပွေးပိုက်ပြီးတော့ကျွေးတိုက်ကျွေးဖို့လိုပါတယ်။ဒါလည်းဟိုအခုခေတ်မှာပေါ့နော်ဟို medical ကတွေ့ရှိခဲ့တဲ့အတိုင်းဆိုလို့ရှိရင်တော့ကလေးကို6လအထိမိခင်တို့တမျိုးသေးတာတိုက်ကြွေးပါဆိုတဲ့အခါကျတော့မိခင်ကနှုတ်တိုက်တဲ့အခါမှာကလေးကိုပွေးပိုက်ပြီးသားဖြစ်သွားပါတယ်အဲ့ဒီအတွက်လည်းဟိုအဆင်ပြေတယ်ပေါ့နော်ဟိုလူချင်းနဲ့ကျမတို့လူချင်းနဲ့ parenting လေးကရသွားတာပေါ့နောက်တစ်ခုကတော့ကလေးကိုစကားပြောပြီးပါ
ကလေးကိုစကားပြောပေးပါ။ကလေးနဲ့အတူတူစာရီဖတ်ပါ။ကလေးကိုတချင်းလေးတွေဆိုပြပါ။ဘယ်ချိန်ကစကားပြောရမလဲ။ငွေကလေးရပဲစပြီးပြောနေပါ။နောက်ကလေးနဲ့အတူတူအချိန်လေးတွေတော့ဒီငွေစအရွယ်ပေါ့နော်။ infancy တွေကစပြီးတော့ကျမတို့ပြောဖို့လိုပါတယ်။နောက်တစ်ခုကတော့ဗာလဲဆိုလို့ရှိရင်ကလေးကိုတွန့်ပြန်တဲ့အခါမှာစကလုံးလေးတွေနဲ့တုံးလေးတွေဟာအပြုတ်သဘောအကောင်နော်စကလုံးလေးတွေပဲဖြစ်ဖို့လိုပါတယ်။ဒါကြောင့်မလို့ကလေးကိုတုံ့ပြန်တဲ့အခါမှာကလေးနဲ့အပြန်အလှန်စကားပြောတဲ့အခါမှာဟိုအပြုတ်သဘောပေါ့နော် positively words တွေဖြစ်ရမယ်အကောင်အပြုတ်သဘောစကလုံးလေးတွေနဲ့အပြုတ်သဘောတုံးပေါ့နော်တုံးကျတော့အတန်ကြီးအတန်ထားလေးရလဲညင်သားနော်တိမ်မွေးစွာလေးဖြစ်ဖို့လိုပါတယ်နောက်တစ်ခုကတော့ဘာလဲဆိုရင်ကလေးကိုပြန်တုံ့ပြန်တဲ့အခါမှာ consistent ဖြစ်ဖို့လိုပါတယ်တသက်မှတ်တဲ့ဒီအချိန်မှာကလေးကိုဒီလိုလုပ်ပေးတယ်ကလေးကအန်ဆိုတာနဲ့ချစ်ချင်းနော်ဟိုမှာဆိုပါတော့ဆူဆူဆိုရဲဆိုချက်ချင်းလဲပြီးမယ်ဒါမှမဟုတ်မမေးစီလိုက်ချင်တဲ့လက်ကလေးလှမ်းပြင်ချက်ချင်းခေါ်မယ်အဲ့ဒါဒီ constant ဖြစ်ရမယ်ဒီတစ်ခါတော့ခေါ်တယ်နောက်တစ်ခါတော့မခေါ်ဘူးဒီတစ်ခါတော့လဲပြီးတယ်နောက်တစ်ခါတော့လဲမပြေးဘူးဆိုကလေးရဲ့တုံ့ပြန်မှုတွေကဟို consistent မဖြစ်ပါဘူးအဲ့ဒါလို့ဆိုရင်ကလေးကဟိုကလေးရဲ့ဟိုကလေးကို trust မရှိဘူးနောက်တစ်ခုကကလေးက security မရဘူးဟုတ်မရှိဘူးပေါ့เนาะအဲ့ဒါလေးဖြစ်ပေါ်ပါလိမ့်မယ်ဒါကြောင့်ကျမတို့ကခလေးကိုပြည့်စုံစောင့်ရှောက်တဲ့နေရာမှာ consistent ဖြစ်ဖို့လိုပါတယ်ခလေးကကြိုတင်မျောလင့်ချက်ကရှိနေရပါမယ် तू ဒီလိုမျောလင့်ထားရင်အဲ့ဒီအတိုင်း तू မျောလင့်ချက်အတိုင်းဖြစ်ဖို့လိုပါတယ်เนาะကြိုတင်မျောလင့်ချက်နောက်တစ်ခုကတော့ acknowledge emotion သူရဲ့စိတ်လှုပ်ရှားမှုတွေကိုကျမတို့ကအသိအမှတ်ပြုပြရပါမယ်သူစိတ်ဆိုးနေတယ်သူပျော်နေတယ်ဆိုတာလေးတွေကိုကျမတို့ကအသိအမှတ်ပြုပြဖို့လိုပါတယ်နောက်တစ်ခုကတော့ဗာလဲဆိုတော့ကလေးရဲ့ခံစားချက်ကလေးရဲ့ခံစားချက်တွေကိုနာမည်လေးတွေဩတတဝင်းနေသွားတာလားတတပျော်နေတာလားစသဖြင့်သူရဲ့ခံစားချက်လေးတွေကိုကျမတို့ကနာမည်လေးတွေတက်ပြီးသူသိအောင်ပြောဒါဆိုရင် तू ဒီလိုခံစားနေရတာကိုသူတတပျော်နေတာလားဒါမှမဟုတ်သူတခုလေအော်တတစိတ်မကောင်းဖြစ်သွားတာလားစိတ်ဆိုးနေတာလားဝန်တဲ့ဒါမှ emotion ရဲ့နာမည်လေးတွေနဲ့ emotion သူဘာဖြစ်နေလဲဆိုတာကိုသူ့ကိုသင်ပေးရရောက်ပါတယ်နောက်တစ်ခုကတော့ဘာလဲဆိုတော့ limit ပေါ့နော်ဒီကန့်တတ်ချက်ကလေးတွေပေါ့ကန့်တတ်ချက်ကလေးတွေထားရမယ်အဲ့ကန့်တတ်ချက်တွေလေဟိုတမပြတ်တာတွေကန့်တတ်ချက်လေးတွေပေါ့နော်ပြီးတော့အေးအေးဆေးဆေးငြင်းငြင်းတက်တက်ကန့်တက်ချက်လေးတွေဖြည်းဖြည်းချင်းချင်းငင်တာတဲ့ကန့်တက်ချက်လေးတွေဖြစ်ဖို့လိုပါတယ်။နောက်တစ်ခုကတော့ daily routine ပေါ့နေ့စဉ်နဲ့အမျှလုံးဝမဲ့အလုပ်ကလေးတွေဟာเนาะဟိုပုံမှန်ပေါ့เนาะအဲ့ဒါလေးကိုဒီအချိန်မှာတော့ तू ဒါလုပ်ရမယ်ဒီအချိန်မှာအေးအားထားမယ်ဒီအချိန်မှာတော့เนาะဟို breakfast စားမယ်ဒီအချိန်မှာဟလာကြောင်းသွားရမယ်ဒီအချိန်မှာဘာလို့အဲ့ daily routine စီးတွေရှိဖို့လိုပါတယ်အဲ့ဒါလေးတွေကိုလည်းကလေးကိုကျမတို့ကချမှတ်ပေးထားဖို့เนาะလိုပါတယ်အဲ့ဒါလေးဟာဖြင့်တကယ်ကောင်းမွန်တဲ့ parenting ပေါ့เนาะ parenting လေးတွေဖြစ်ပါတယ်နောက်တစ်ခုကတော့ခုနကကျတော့တစ်နှစ်မွေးစနေတစ်နှစ်ပေါ့เนาะအခုနောက်တစ်ကကျတော့တစ်နှစ်ကနေနှစ်နှစ်အတွင်းပေါ့เนาะတစ်နှစ်ကနေနှစ်အတွင်း stage 2မှာပေါ့ဒီကလေးတယောက်ဟာเนาะသူများနဲ့အပြန်အလှန်စကားပြောစုနော်ပြောဆိုဆက်ဆံတဲ့အခါမှာ तू ကဟိုလက်ဟန်ချီခံလေးတွေပါပါလာတယ်အဲ့လိုမျိုး तू ကဆောင်ရွက်တက်လာတယ်အဲ့ဒီခါမှာကျမတို့ကဒါလေးတွေအတွက်ကိုလည်းမလုပ်ပြရမလဲဟဲ့တတကြီးကဘိုင်ဘိုင်လှုပ်လိုက်ပါဦးတတအဲ့လိုလေးပေါ့လက်ကလေးတွေကို good bye လုပ်တဲ့အခါမှာလက်ကလေးတွေကိုလှုပ်ရှားတာမျိုးလေးတွေကအစကျမတို့ကသင်ပေးမယ်နောက်တစ်ခုကတော့ဘာလဲဆိုတော့လက်ကလေးတွေလှုပ်ရှားဖို့အတွက်ကိုတူရေဝါပေါ့တူဟလာဝါဆိုအဲ့လိုလေးတွေနဲ့ကလေးကိုစပြီးကျမတို့ကအပြန်အလှန်เนาะပြောဆိုဆက်သွယ်မှုလေးတွေမှာဒါလေးတွေကိုကျမတို့ကသင်ကြားပေးမယ်အဲ့ဒီခါကျတော့မှကလေးဟာသူ့ရဲ့တခြားလူတွေနဲ့သူ့ရဲ့ဆက်သွယ်မှုလေးတွေပေါ့เนาะသူ့ရဲ့စိတ်လှုပ်ရှားမှုလေးတွေကိုသူဖော်ပြတတ်လာပါလိမ့်မယ်အဲ့ဒီအစ်စ်မှာပဲကလေးဟာဘာဖြစ်တတ်လဲဆိုတော့သူများကိုသူကကိုချင်းစာတတ်တယ်သူများကိုစာနာထောက်ထားတတ်တယ်တခြားကလေးတယောက်เนาะတခုခုเนาะဟိုခံစားချက်တခုခုရှိနေလို့ငိုတယ်စိတ်မကောင်းဘူးဆိုရင်သူကိုယ်တိုင်ကလည်းဝမ်းနေတယ်သူကသူများကိုခံစားတတ်လာတယ်အဲ့ဒီအချိန်မှာသူများအတွက်သူဒီခံစားတတ်လာတဲ့ခံစားချက်ကလေးလည်းရှိလာပါတယ်เนาะ empathy ပေါ့เนาะ empathy ဆိုတာစာနာထောက်ထားပြီးသူများဝမ်းနေတာကိုလည်းသူလည်းသူ့အတွက်ဝန်းနေတက်လာတယ်ပေါ့နော်ဆိုတော့အဲ့ဒီမှာဘာပြောရမလဲဆိုတော့ तू ကနှစ်ဖက်ပေါ့နော်ကလေးအတွက်တော်တော်လေးကိုဟိုအကြက်ရိုက်တဲ့ဒီနှစ်နှစ်အရွယ်ကလေးတွေဟာ
အကြက်ရိုက်တဲ့အချိန်လေးတွေပါပဲ။ဘာလို့လဲဆိုတော့ဒီမှာ तू ကပြင်းထန်တဲ့ emotion ပေါ့တအားဝင်နေတယ်တအားဒေါသထွက်တယ်ဆိုရင် तू ကဘယ်လိုပြရမလဲဘယ်လိုပြရမလဲဆိုတော့ तू ရဲ့ငကိုအတန်းဆိုရင် तू ကဝုံတိုင်းကျဲပလိုက်မယ်။ဒါပေမဲ့အဲ့ဒါကိုဘယ်လိုအများလက်ခံအောင်ပြရမလဲနော်အများလက်ခံအောင်ပြရမလဲ तू ဘယ်လိုပေါ်ပြရမလဲ तू ဝင်းနေနေတာဒါမှမဟုတ် तू စိတ်ဆိုးနေတာနော် तू ပျော်နေတာ तू ဒီအများလက်ခံနိုင်အောင်ဘယ်လိုပြရမလဲဆိုတာကအမှန်တန်အရေးကြီးပါလေအဲ့ဒီအချိန်မှာဘယ်သူကကူညီဖို့လိုလဲဆိုတော့လူကြီးတွေကကူညီရမှာပါလူကြီးတွေကတင်ပေးရမှာဒီလိုလေးဆိုကိုယ့် model အနေနဲ့ပေါ့နော်မိဘတွေကသူ့ကိုလမ်းညွှန်ပေးရမှာပါဘယ်လိုပြုစုဘယ်လိုပေါ်ပြရမလဲအရန်ဒေါသဖြစ်နေဆိုအဲ့ဒါလိုမဟုတ်ဘူးတသားစိတ်ဆိုးတယ်မလားစိတ်ဆိုးရင်ဒီလိုလေးဘယ်လောက်အထိပေါ်ပြရမလဲဘယ်လိုပေါ်ပြရမလဲဆိုတာလေးတွေကိုပါမိဘတွေကသင်ပေးဖို့လိုပါတယ်ဆက်တခြားမလို့ဒီအရွယ်မှာကလေးတွေကဘသူ့ကိုအာဒီ model အနေနဲ့ပေါ့နော်စံနမူနာပြပုံကူတယောက်အနေနဲ့ဘယ်လိုမြင်ရမလဲဆိုလို့ရှိရင် तू ကမိဘတွေပေါ့နော်လူကြီးတွေကို तू ကမြင်ရမယ်ဒီလူကြီးတွေဘယ်လိုဘယ်လိုဆောင်ရွက်ကြသလဲအဲ့ဒီအတိုင်း तू ကလိုက်ဆောင်ရွက်မှာလေဆရာအတွက်ကြောင့်လူကြီးတွေဟာစန္ဒမူနာပြပုံကူအနေနဲ့အမှန်တမ်းအရေးကြီးပါလေလူကြီးကတယောက်ဟာဒေါသကိုဟာလာဝုန်းတိုင်းကွဲကျဲပောက်ကွဲပြီးတော့ပေါ်ပြရင်အဲ့ဒီကလေးတွေလည်းဒီလဲ तू စိတ်ဆိုးတဲ့အခါမှာလူကြီးအတိုင်းပဲဒေါသကိုဝုန်းတိုင်းကျဲပောက်ကွဲပြီးတော့ तूပေါ်ပြမှာဖြစ်ပါတယ်။သူကြီးကစိတ်ဆိုးစရာအခြေအနေရှိတယ်။သို့တော်လည်းသူပေါ်ပြပုံပေါ်ပြနည်းလေးကဟာလာဟိုဘလို့စကလုံးတက်ဘလို့ပေါ်ပြရတယ်။ဒါမှမဟုတ်လည်းသူ့ရဲ့အမှုအရာဘလို့အေးစင်တင်သက်စွာပေါ်ပြသလဲဆိုတာတွေကခလေးကအတုခိုးနေမှာဖြစ်ပါတယ်။ဒါကြောင့်မလို့သူကြီးတွေကခလေးရှိမှမော်ဒယ်တယောက်နဲ့ကိုဒီစိတ်လှူရှားမှုနဲ့ပတ်သက်လို့တင်သွားတယ်ခလေးကိုဘလို့စိတ်လှူရှားစေခြင်းတယ်လေ။အဲ့ဒီအတိုင်းသူကြီးကဆောင်ရွက်ပေးဖို့လိုပါတယ်။နမူနာပြဖို့လိုပါတယ်။ဒါကြောင့်မလို့ Eric Erickson ကဘာပြောလဲဆိုတော့ဒီအချိန်မှာတဲ့ H เนาะ3နှစ်လောက်အရွယ်ပေါ့เนาะ။ကလေးဟာအသက်3နှစ်လောက်အရွယ်မှာသူကဘာပြောလဲဆိုတော့ဒီအရွယ်မှာရှိတဲ့မိဘတွေဟာဒီလိုမျိုးစောင့်ရှောက်ပေးတယ် support လုပ်တဲ့မိဘတွေရဲ့ကလေးတွေဟာ confidence ရှိတယ်တဲ့။ကိုကိုကိုယုံကြည်မှုရှိတယ်။မိမိကိုမိမိယုံကြည်တယ်will ရှိတယ်နော်ပြီးတော့ self control ကိုကိုကိုထိမ့်သိမ့်နိုင်တယ်ကိုကိုကို pride ပေါ့နော်ကိုကိုကိုဂုဏ်ယူဝင်ကြွားနေနိုင်တဲ့ကလေးမျိုးဖြစ်ပါလိမ့်မယ်တခြားမလို့ Eric Erickson ကဒီ stage 3မှာနော်မိဘတွေကဒီလိုမျိုး supportive လုပ်တဲ့မိဘတွေရဲ့တာသမီတွေကနောက်အချိန်မှာဒီစိတ်ထုတ်ရှားဖို့ကိုကောင်းကောင်းထိမ့်သိမ့်တတ်တဲ့ကလေးတွေဖြစ်ပါလိမ့်မယ်ကိုကိုကိုယုံကြည်စိတ်ချမှုအပြည့်ရှိတဲ့ကလေးတွေဖြစ်ပါလိမ့်မယ်လို့သူကတင်ပြခဲ့ပါတယ်ဆိုတော့ဒါဆိုရင်ဒီလိုမျိုးကလေးဖြစ်ဖို့အတွက်အသက်3နှစ်အရွယ်ခုနတစ်နှစ်ကနေ2နှစ်ပေါ့နော်အခု2နှစ်ကနေအခု3နှစ်အရွယ်ကလေးတွေပေါ့ဆိုတော့3နှစ်အရွယ်ကလေးခုနလို confidence ဖြစ်ဖို့နော်ကိုကိုကို will ရှိဖို့နော်မိဘတွေကဆောင်ရွက်ပေးမယ်ဆိုရင်နော်ဒီကလေးတွေဟာကိုဘယ်လိုမိဘတွေကဆောင်ရွက်ပေးရမလဲတကယ်လက်တွေ့မှာဘယ်လိုဆောင်ရွက်မလဲဆိုရင် encourageCuriosity and independent ကလေးကစူးစမ်းလေလား၃နှစ်အရွယ်ဆိုရယ်ကလေးကတောက်တောက်တောက်တော့ဟိုဟာเนาะစူးစမ်းခြင်းဒီဟာစူးစမ်းခြင်းเนาะဟိုဟာလှုပ်ခြင်းဒီဟာလှုပ်ခြင်းเนาะလေ့လာခြင်းသိခြင်းเนาะသူ့ဟာသူ independent ပေါ့เนาะသူ့ဟာသူတရားဆောင်ရွက်ခြင်းတဲ့အခါမှာအဲ့ဒါကိုကျမတို့ကအားပေးရမယ်တချို့မိမိတွေကကလေးကတခုခုလှုပ်ခြင်းတော့ရယ်ဆိုရင်အဲမလှုပ်နဲ့မလှုပ်နဲ့တတလိမ့်ကြမယ်ဒီပေါ်တက်မလို့လားမတက်နဲ့လိမ့်ကြမယ်ဒါဒီညာသွားမလို့လားမမီလိုက်ပုံမယ်စသည်ဖြင့်ဆိုရင်ကလေးကဘာမှဒါ Eric Erickson တင်ပြခဲ့တဲ့ psychosocial stages တွေထဲမှာလေ तू ကဘာလဲဆိုတော့ तू ကဟို autonomy မဟုတ်ဘူးပေါ့เนาะကိုပိုင်လုံနိုင်တဲ့အခွင့်အလမ်းမရှိဘဲနဲ့ तू က shame and doubt ပေါ့အဆက်အကြောက်တရားကြီးနဲ့เนาะတန်တရားကြီးနဲ့ကြီးပြင်းပါလိမ့်မယ်လို့ဒီဟို psychosocial development မှာ तू တင်ပြခဲ့ပါတယ်ဒီအတိုင်းပဲကျမတို့ကအဲ့ဒါကို encourage လုပ်ပေးရမယ်ခလေးစူးစမ်းနေခြင်းတဲ့ဟာတွေကိုကျမတို့ကစူးစမ်းခွင့်ပေးပါခလေးလွတ်လွတ်လပ်လပ်ဆောင်ရွက်ချင်တာတွေကိုဆောင်ရွက်ခွင့်ပေးပါအဲ့ဒီခါကျတော့ခလေးကဘာဖြစ်လာမလဲဆိုတော့ငါလုံနိုင်ပါလားဆိုတော့ autonomy စိတ်ဓာတ်ကလေးနဲ့သူကြီးပြင်းလာပါလိမ့်မယ်ဒါကြောင့်မလို့ဒီလိုမျိုးကလေးတွေက confidence ရှိရှိနဲ့ကြီးပြင်းလာမှာဖြစ်ပါတယ်ဒါကြောင့်မိဘတွေကဘာလို့ပြရမလဲဒီအရွယ်မှာခလေးကိုလွတ်လပ်စွာလွတ်ထားပေးပါပေါ့နော်လွတ်ပြီးတော့သူတို့စူးစမ်းလေ့လာခွင့်ပေးပါလွတ်လပ်ခွင့်ပေးပါနောက်တစ်ခုကတော့ stay calm and offer comfort နော် after outburst တခုခုကိုနော်ဟိုဒေါသ
ပေါက်ကွဲသွားပြီဆိုပါတော့နော်ပေါက်ကွဲသွားရင်လေကိုကခလေးကဒီလိုဖြစ်သွားရင်ကိုကလိုက်ပြီးတော့ကိုကသူ့အတိုင်းဟာဟုတ်လားပါညာနဲ့အဲ့လိုမျိုးမဖြစ်ဘူးကိုကိုယ်တိုင်ကစတေကံငြိမ်သက်စွာငြိမ်ငြိမ်သက်သက်နဲ့အော်ဒီလိုကိုကိုယ်တိုင်ကငြိမ်သက်မယ်ကိုကိုယ်တိုင်ကနော်ဟိုတက်တောင့်တက်တာလေးနဲ့သူ့လောက်တာလေးကိုပေါ်ပြသွားမယ်ဆိုရင်လေဒါလေးရတယ်သူ့ကိုဒီလိုမျိုးအားပေးတာပဲဖြစ်ပါတယ်နောက်တစ်ခုကတော့ maintain consistency in allow activity activity စီကိုလုပ်တဲ့အခါမှာ consistency ဖြစ်ဖို့လာဒီချိန်မှတော့ကဲလုပ်အဲ့လက်ဆိုင်ပေါ်တက်ချင်တယ်တွေ့တက်တယ်အတက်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 ဒီခါတော့နောက်တစ်ခါကျတော့ဟဲ့မတက်မတက်မတက်နဲ့မတက်နဲ့ဒီတစ်ခါတော့အပြင်ကိုထွက်တယ်မြတ်တော်လေးကိုသွားတယ်အသွားသွားဒါမှနောက်တစ်ခါကျတော့ဟဲ့မသွားနဲ့ဆိုတာမျိုး consistent မဖြစ်ဖြစ်အောင်နော် consistency မရှိဘဲနဲ့ဆိုရင်ခလေးကဘယ်ဟာမှန်မှန်းမသိဘာလို့ဟာမှန်မသိဖြစ်ပါလိမ့်မယ်ဒါကြောင့်မလို့ကျမတို့ဒီသူ့ကို activity စီသူဆောင်ရွက်တဲ့ဆောင်ရွက်ချက်တွေကိုကျမတို့တတ်တ်မှတ်တဲ့ဒါလုပ်တင်သလားဒါလုပ်နေသလားဒါလုပ်ဖို့အခွင့်ပေးထားလားအမြဲတမ်းလုပ်ဖို့အခွင့်လမ်းပေးပါဒါလုပ်ဖို့အခွင့်မပေးဘူးလားအမြဲတမ်းလုပ်ဖို့အခွင့်မပေးပါနဲ့ဒါကြောင့်မလို့ကျမတို့က consistency တတ်တ်မှတ်တဲ့ဆောင်ရွက်မှုလေးတွေကိုဆောင်ရွက်စီပါနောက်တစ်ခုကတော့ဒေါသဖြစ်တာစိတ်ဆိုးတာစိတ်ဆိုးတာဟာလေ emotion ပဲတသက်စိတ်ဆိုးနေတာဒါ तू စိတ်ဆိုးသွားတယ် तू ဒေါသဖြစ်သွားတယ်ဆိုတာလေဒါဒီလေစိတ်လှုပ်ရှားမှုဘဲဆိုတာကိုเนาะကျမတို့ကသတ်မှတ်ပြီးပါဟာတသက်စိတ်ဆိုးနေတယ်เนาะတသက်စိတ်ဆိုးတယ်เนาะသတ်မှတ်ပြီးပါနောက်တစ်ခုကခလေးကိုเนาะဒီသူ့ရဲ့ခံစားချက်ကိုနာမည်လေးတွေတက်ပြီးပါဒါရှေ့မှာလည်းပါပြီးသားပါနော်နာမည်တသစိတ်ဆိုးနေတယ်နော်တသဒေါသတွေဖြစ်နေတာလားတသပြောနေတာလားသူဖြစ်တာလေးတွေကိုကျွန်တော်တို့ကနာမည်လေးတွေတက်ပြီးသူဘာဖြစ်နေလဲဆိုတာကိုနောက်ပိုင်းမှာသူသိလာပါလိမ့်မယ်နောက်တစ်ခုကတော့အားပေးပါနောက်တစ်ခုကမှန်မှန်ကန်ကန်အပြုတ်မှတစ်ခုလုံတိုင်းကျွန်တော်တို့ဒီချီးမွမ်းမယ်အားပေးမယ်ဆက်မှန်ကန်တဲ့အပြုတ်မှဥပမာဆိုတော့ခလေးကဟာစိတ်ဆိုးစရာတခုခုကိုစိတ်မစိုးရဘူးဆိုတာမျိုးတင်ထားတယ်သူတခုခုကိုဟလာသူလိုချင်တယ်သူလိုချင်တာ तू ကငိုပြီးမတောင်းဘူးဒေါသဖြစ်ပြီးမတောင်းဘူးမမေရဲ့ပေးပါဆိုပြီးကောင်းကောင်းလေးတောင်းတယ်ဆိုရင်ကျမတို့ကလိုချင်တဲ့အပြုတ်ကို तू လုပ်တဲ့အတွက်ကြောင့်တသအကြည်စံတသလိုချင်တာလေးကိုမမေစီမှာကောင်းကောင်းမွန်မွန်တောင်းတယ်ဆိုတော့ तू လုပ်တာကိုကျမတို့ကသူ့အသီးမှတ်လေးဖြုတ်ပေးလိုက်မယ်ပြီးရင် praise လုပ်လိုက်မယ်သူ့ကိုဟာတသလိန်မာလိုက်တဲ့သားလေးရဲ့မမီးကနော် encourage အားပေးမယ်တောင်းတဲ့အဲ့လိုပဲလုပ်နော်မမီးအရင်ချစ်တဲ့သားလေးကိုနော်ဆိုပြီးတော့ဒါလေးတွေအားပေးခွာသူကကောင်းတဲ့စိတ်လှုပ်ရှားမှုလေးကိုပေါ်ပြတိုင်းကျမတို့ဒီချီးမွမ်းမယ်အတိအမှတ်ပြုမယ်နော်ချီးမွမ်းမယ်ပြီးလို့ရှိရင်သူကအားပေးသွားပါမယ်အဲ့ဒါဆိုရင်သူကကောင်းတဲ့ emotion စီဖြစ်ပေါ်လာပါလိမ့်မယ်နောက်တစ်ခုကတော့ empathy ဟာအရင်အရေးကြီးပါတယ် empathy ဆိုတာသူများကိုစာနာထောက်ထားတတ်တာသူများနေရာမှာခံစားပြီးတော့နားလည်မှုရှိတာဒီ empathy ပါအဲ့တော့ empathy ကို model အနေနဲ့ကိုယ်တိုင်ကသူများကိုစာနာထောက်ထားပြပါအဲ့ဒီခါမှာခလေးရလဲသူဒီလဲစာနာထောက်ထားတတ်ပါလိမ့်မယ်ဟိုကဆိုပါတော့ဟလာဆင်းရဲတဲ့လူတယောက်ကိုမေဖေဖေတို့ကလူကြီးတွေကပေးလိုက်တယ်ကမ်းလိုက်တယ်သူ့ကိုတနာလိုက်တယ်သူ့ကိုကူညီလိုက်တယ်သူ့ကိုစောင့်ရှောက်လိုက်တယ်ခလေးမြင်ပါစေခလေးဒီတဲ့ဒီ empathy ကိုဒါမေမေတို့စောင့်ရက်တဲ့ model ကိုခလေးရလဲလိုက်ပြီးတော့စောင့်ရက်ပါလိမ့်မယ်ဒါကြောင့်မို့လို့မေမေဖေဖေတို့ဒီ model empathy နဲ့ပတ်သက်ရင် model ဖြစ်ပါစေနောက်တစ်ခုကတော့ဗာလဲဆိုတော့တယောက်နဲ့တယောက်နဲ့ game social game ပေါ့နော်အပြင်းအလှန်ကစားကြတာပေါ့ဆက်ဆံရေးကစားမှုတွေရှိပါလိမ့်မယ်။နောက်တယောက်နဲ့တယောက်နဲ့စကားပြောကြပါလိမ့်မယ်။အဲဒီကစကားပြောတဲ့အခါမှာလေတယောက်ပြီးမှတယောက်နော်လူပြီးတော့ပြောတာတို့ဘာလို့မဟုတ်ဖဲနဲ့တယောက်ပြီးမှတယောက်ပြောမယ်။ကစားတဲ့အခါမှာလေဒီလို social games တွေကိုကစားတာလေးကိုလည်းအားပေးမယ်။နောက်တစ်ခုကတော့စကားပြောတာလေးတွေအလှဲ့ချလေးတွေစကားပြောတဲ့နော်စကားကစားနည်းလေးတွေပေါ့နော်။အဲဒါလေးကိုလည်းကျွန်တော်တို့ကအားပေးဖို့လိုပါတယ်။နောက်တစ်ခုကတော့model effective communication with others effective communication ထိရောက်တဲ့ပြောဆိုဆက်သွယ်မှုလေးတွေဒါကိုကစံနမူနာပြရမယ်မိမိဖေဖေတို့ကသူများပြောနေတဲ့အချိန်မှာကိုကကြားဖြတ်ပြီးမပြောတာမျိုးသူများကိုကောင်းကောင်းမွန်မွန်ဖြည်းဖြည်းစည်းစည်းပြောတာမျိုးနောက်တစ်ခုကတော့ဟိုလာဟိုပြောတဲ့ဟိုနော်တခြားဟို actively ပေါ့နော်တည်တည်ချာချာတက်တက်ကြွကြွနားထောင်တာမျိုးအဖြစ်ထိရောက်တဲ့တော့အပြန်အလှန်ပြောဆိုဆက်သွယ်မှုလေးတွေကိုမိမိဖေဖေတို့က model အနေနဲ့ပြခဲ့ရင်ဒါကလေးရလေဒါလေးတွေကိုသူဆောင်ရွက်တတ်သွားပါလိမ့်မယ်ဆိုတော့ preschooler age ပေါ့နော်အဲ့ဒါတော့အသက်3နှစ်ကနေ5နှစ်အထိပေါ့
အသက်3နှစ်ကနေ5နှစ်မှာတော့ဒီကလေးတွေက preschool ကိုရောက်ပြီပေါ့နော် preschool ရောက်တဲ့အခါမှာ preschool ဆိုတာဘာလဲဆိုလို့ရှိရင်စာသင်တာမဟုတ်သေးဘူး play age ပေါ့နော်သူတို့ကကစားတဲ့အရွယ်ပေါ့နော်ကစားတဲ့အရွယ်သူတို့မှာရှိတဲ့ impulsivity ကိုသူတို့ကဘယ်လိုဟိုသူတို့လှုပ်ချင်တာလေးတွေကိုနော်အံဝင်ခွင့်ကြားရှိအောင်ဒီဆက်ဆံရေးကပတ်ဝန်းကျင်ကလက်ခံနိုင်တဲ့အမှုအပြုအမူမျိုးလေးတွေနဲ့သူတို့ပေါ်ပြတတ်အောင်စတင်ပြီးတော့သူတို့ဆောင်ရွက်ရမှာဖြစ်ပါတယ်။အဲ့ဒီအခါကျတော့သူတို့မိဘတွေဒါမှမဟုတ်ရင်ပြုစုပြောထောင်သူတွေက guideline တွေပေးဖို့လိုပါတယ်။အမှန်တကယ်တော့ preschooler လေးတွေကဒီကိုယ့်ကိုယ်ကိုနော်ဒီ aggression ပေါ့စိတ်တိုးတာလေးတွေနော်စိတ်တိုးတာလေးတွေကြမ်းကြမ်းတမ်းတမ်းလှုပ်ချင်တာလေးတွေသူများတွေနဲ့သူများကိုအကြမ်းဖက်လှုပ်ချင်တာလေးကို control လုပ်ရပါမယ်။အဲ့ဒီ control လုပ်ဖို့အတွက်လဲ practice လုတ်ပေးရမှာပါလေ့ကျင့်ပေးရမှာပါเนาะသူတို့က cooperative ပေါ့เนาะပူးပေါင်းပြီးတော့စောင့်ရွက်တဲ့ကစားနည်းလေးတွေကိုကစားဖို့လိုပါတယ်အဲ့ဒီမှာဆိုရင်အချိန်အလှည့်ချစောင့်နာလေးတွေเนาะ share လုပ်တာလေးတယောက်နဲ့တယောက်နဲ့ဝေငှတာလေးတွေပါပါစေအဲ့ဒီကစားနည်းလေးတွေနဲ့သူတို့ကစားသွားရမှာဖြစ်ပါတယ်ဆိုတော့ Ericsson ကဒီအချိန်ကိုဗာပြောလဲဆိုတော့ဒါလည်း Ericsson တင်ပြခဲ့တဲ့အထက်မှာရှေ့ဟိုအရင်နော် lecture တွေကပါပြီးသားပါသူက play age လို့ခေါ်ပါတယ်သူကစားတဲ့အသက်အရွယ်ပဲ3နှစ်ကနေ5နှစ် preschool ဟာကစားတဲ့အရွယ်ပါပဲ form ဘယ်အချိန်ထိကစားမလဲ preschool ကိုရောက်တာကနေ formal ကျောင်းပေါ့နော်ပုံမှန် KG ကျောင်းမတက်ခင်အထိဒီကလေးတွေဒီကစားဖို့လိုပါတယ်ဆိုတော့ကစားတဲ့အခါမှာဘာလို့ရမလဲဆိုတော့လွတ်လပ်စွာပြီးကစားပါကလေးကိုကန့်တတ်မထားပါနဲ့ဒီလိုပဲကစားဒီနာမှာပဲကစားဒီလိုပဲထိုင်ကစားမလှုပ်နဲ့နော်စသည်ဖြင့်ပေါ့အဲ့ဒါလိုမဟုတ်ပါဘူးသူကြိုက်တယ်လို့ရွေးချယ်ပြီးတော့ကစားခွင့်ပေးပါကစားတဲ့အခါမှာလေမိဘတွေဒါမှမဟုတ်ဆရာဆရာမတွေအနေနဲ့ကဘာလို့ပေးဖို့လိုပါလဲဆိုတော့ question လေးတွေမေးပြပါသူကစားတယ်ဒါလေးကဘယ်လိုကစားတာလဲနော်ဘာလို့တာလဲအဲဒါဆရာဝန်ကြီးလို့တာပေါ့ဆရာဝန်ကြီးဆိုဘာလို့တာလဲဆရာဝန်ကြီးကနှစ်ချက်ကြီးနဲ့စမ်းတာပေါ့နှစ်ချက်နဲ့ဘာဖြစ်လို့စမ်းတာလဲအဲဘိုက်ထဲမှာယောဂလေးရှိလားလို့ तू ကသိချင်းလို့စသည်ဖြင့် तू ပြောချင်တာပြောပါစေသူ့ကို imagination ပေါ့စိတ်ကူးစိတ်တန်းလေးတွေကောင်းလာအောင်ကျမတို့ကသူ့ကိုအားပေးသွားပါမယ်ဒါ Ericsson ကဒီအချိန်ဟာ play age လို့သူကသတ်မှတ်ထားပါတယ်ကစားပါစေလွတ်လပ်စွာပြီးကစားပါမိမိဖြစ်ဖြစ်တို့ဒီလွတ်လပ်စွာပြီးကစားပြီးတော့ကလေးကိုမိကုံးလေးတွေမိပြီးမိမိဖြစ်ဖြစ်တို့နဲ့အတူတူပျော်ရွှင်စွာကစားပါစေဆက်ဒီမှာကျတော့ဒီEricsson ရဲ့သဘောအရာကြတော့ဗာလဲဆိုတော့ဒီမှာသူက imagination ဆော့ဆော့ပြောသူ imagination နဲ့စိတ်ကူးစိတ်တန်းလေးတွေကိုသူပေါ့တုံးမယ်စိတ်ကူးစိတ်တန်းလေးတွေပေါ်ပေါက်လာမယ်ပြီးတော့တခြားလူတွေနဲ့ပူပေါင်းပြီးတော့ဆောင်ရွက်မယ်ပြီးတော့ရွေးချယ်ပြီးတော့ဟာသူကတော့ခေါင်းဆောင်သူကတော့နောက်လိုက်တယ်ရွေးချယ်ပြီးတော့ကစားတာလေးတွေလည်းအဲ့ဒီမှာပေါ်ပေါက်လာပါလိမ့်မယ်ဒါဆိုရင်ကျမတို့ကကလေးတွေကိုဒီလိုမျိုးဖွံ့ဖြိုးလာဖို့ဘာတွေကူညီမလဲဘာတွေဆောင်ရွက်မလဲဘယ်လို parenting လုပ်မလဲဆိုရင်ကလေးကိုကျမတို့ကဒီလိုလူကြီးတွေကယုံကြည်မှုကိုတိဆောက်ပေးရမယ်ယုံကြည်မှုယုံကြည်လာအောင်ယုံကြည်ဖို့အတွက်ကိုကျမတို့တိဆောက်ပေးမယ်ပြီးတော့ကလေးတွေကိုအာယုံဆိုင်မှုအပြည့်အဝပေးမယ်သူတို့နဲ့စကားပြောတဲ့အခါမှာကလေးနဲ့ကိုယ်နဲ့စကားပြောတဲ့အခါမှာကလေးကိုကအာယုံဆိုင်မှုအပြည့်အဝပေးမယ်ကလေးကကိုယ့်ကိုကြည့်ပါစေကိုယ်ကလည်းကလေးကိုတည်တည်ချာချာ eye contact ရအောင်ကြည့်ပြီးတော့မှကျမတို့တည်တည်ချာချာအေးတယူเนาะအချိန်ပေးပြီးတော့အာယုံဆိုင်မှုအပြည့်အဝပေးပြီးတော့ခလေးနဲ့စကားပြောပါမယ်နောက်တစ်ခုကတော့ခလေးကိုတခြားသူတွေနဲ့ပါကစားခွင့်ပေးပါတချို့မိမိကကြတော့ဟဲ့ဘယ်သူနဲ့တော့မကစားဘူးဟဲ့ဒါတတဲ့ကြီးတယ်ဒါ तू ကနည်းနည်းကျန်းတယ် तू ကမဟုတ်ပါဘူးခလေးကိုခြားသူတွေနဲ့ကစားခွင့်ပေးပါနောက်တစ်ခုကတော့เนาะဒီအပြုသဘောပေါ့နော် interaction ပေါ့ account interaction အပြန်အလှန်ပြုစုနော်ပြောဆိုဆက်သွယ်တာလေးတွေကိုလုပ်ပေးပါနော်ဘယ်လိုလုပ်ရမလဲဆိုရင်နောက်တစ်ခုကကိုယ့်ရဲ့နော်ဟို own feeling ကို verbally ပေါ့အဲငါအရင်ပြောတာပဲဒီနေ့တကယ်ချင်းမင်းနဲ့ကစားရတာငါပြောတယ်ငါဒီနေ့တော့ကစားချင်ကိုစိတ်ပြတ်တယ်ကွာစသည်ဖြင့်သူ့ရဲ့ခံစားချက်တွေကို तू verbally ပြောတတ်အောင်ကျမတို့ကဖော်ပြပေးဖို့လိုပါတယ်ကိုကဖို့ပြပေးရမယ်အဲ့ခါကျတော့မှကလေးရလေအဲ့ဒါလို့ဖို့ပြတက်လာပါလိမ့်မယ်နောက်တစ်ခါတော့ initiative ပေါ့
initiate ဥဆောင်တဲ့ဟာလေးတွေကို encourage လုပ်ပါဆွတ်ဆွတ်ကပြောရင်ကစားကြတယ် तू ကဥဆောင်ပြီးတော့ကစားတယ်အဲ့ဒီဟာကိုကျွန်တော်တို့ကအားပေးမယ်နောက်တစ်ခုကတော့သူများရဲ့ခံစားချက်ကိုလည်း discuss လုပ်မယ်မိဟာမောင်ဖြူကတော့ဟာဝန်းနေနေတယ် तू ကလျှော့လဲသွားလို့နာနာဖြစ်သွားလို့စသဖြင့် तू ရဲ့ခံစားချက်တွေကိုမမီနဲ့ discuss ဒါမှမဟုတ်ဖဖီနဲ့ discuss ချားလို့ညီ discuss လုပ်တာကိုက discuss လုပ်ပြပါကိုက discuss လုပ်ပြရင် तू ကဆွေးနွေးပြတာပေါ့နော်နောက်တစ်ခုကတော့စောစောအဟာပါပဲ praise လုပ်မယ် encouragement လုပ်မယ်နော် praise လုပ်မယ်ချီးမွမ်းမယ်ပြီးရင်အားပေးမယ်နောက်တစ်ခုကတော့ positive feedback ကောင်းတဲ့အပြုသဘောပေါ့နော်အပြုသဘော feedback လေးတွေပြန်ပြီးတော့သူ့ကိုပြန်ပြောပေးပါနော်ပြန်ပြောပေးပါဒီသူ့ရဲ့ခံစားချက်ကလေးတွေကစီလျော်တယ်သူဖော်ပြတာတွေကစီလျော်တယ်ဆိုရင်ဟာဟုတ်တယ်သသားအဲ့လိုလုပ်တာမှန်နေတာလီယာအဲ့လိုလုပ်ရမယ်သသားအဲ့လိုလေးတော့မလုပ်ရဘူးဒါလေးကဘယ်လိုဆိုတာမျိုးသင်ပြပေးပါတဲ့နော်နောက်တစ်ခုကတော့သူများနဲ့ကစားတဲ့အခါမှာ taking turns and sharing ပေါ့အချိန်လေးတွေကိုအလှေချစောင့်တာလေးတွေနော်တစ်ခုခုကိုဟိုဝေငှပြီးတော့အဲ့ဒါလေးတွေပါကစားတဲ့ဟာလေးတွေကိုကိုကစားပေးပါနော်ကလေးနဲ့အတူတူဟိုကလေးကိုအားပေးပါပေါ့နော်အားပေးပါနောက်တစ်ခုကတော့ဒီအတူတူပေါ့နော်အဲပျော်စရာကောင်းတဲ့ပျော်စရာကောင်းတဲ့ကစားနည်းလေးတွေကိုဒီ preschooler လေးတွေနဲ့လူကြီးတွေနဲ့အတူတူကစားပေးပါအဲ့ဒီခါကျတော့ကလေးတွေကခံစားချက်တွေပေါ်ထွက်လာပါလိမ့်မယ်ဆိုတော့ examples of emotional development ပေါ့ emotional development ကဖြစ်ပေါ်လာတာရဲ့နော်ဒီဥပမာလေးတွေနော်ကြည့်ရအောင်ဆိုတော့ဗာလေးတွေကပို့ပြီးတော့ဒီ development ဖြစ်တယ်ဆိုတာသိရမလဲဆိုတော့ तू ကသူများကိုချစ်လာတာချစ်တဲ့အကြောင်းကို तू ကပြလာတာနောက်တစ်ခုကတော့ဟိုသူများရဲ့ခံစားချက်လေးတွေကို तू ကသတိမူလာတာဟဲ့ဘယ်သူကအဲ့ဒါလေးသတိမူလာတာမျိုးလေးတွေဒါမှမဟုတ်လို့ရှင်လဲ self control ကိုယ့်ကိုယ်ကို control လုပ်တာလေးတွေကိုဖော်ပြတတ်တာလေးဒါမှမဟုတ်emotion ကို manage လုပ်တာ emotion ကို manage လုပ်တာဆိုတော့စိတ်လှုပ်ရှားမှုကို तू ထိမ့်သိမ့်တတ်တယ်စိတ်ဆိုးပေမဲ့ तू စိတ်ဆိုးကအရန်ပောက်ကိုအောင်စိတ်ဆိုးတတ်မှာမဟုတ်ဘဲနဲ့မမေသားတော့အရန်စိတ်ဆိုးတာပဲ तू ကဒီလိုလုပ်တယ်ဆိုစကလုံးလေးညပြန်ပြောတတ်လာတာအဲ့ဒါလေးညဖြစ်လာပြီလားနောက်တစ်ခါ playing attention to and being observant of other ဆိုသူများကိုအာယုံဆိုင်အာယုံဆိုင်တာသူများကိုအာယုံဆိုင်တယ်နော်သူများကိုအာယုံဆိုင်တတ်လာတာသူများကိုဂရုစိုက်လာတာလေးတွေဟာဒါသူတို့ရဲ့ emotional development ဖြစ်တယ်ဆိုတာကိုဖော်ပြပါတယ်နောက်တစ်ခုကတော့တငယ်ချင်းအပေါင်းအသင်းပေါ့ကောင်းမွန်တဲ့တငယ်ချင်းအပေါင်းအသင်းလေးတွေပေါင်းတတ်အောင်သူကတည်ဆောက်လာတာနောက်တစ်ခုကတော့စကလုံးလေးတွေစကလုံးလေးတွေတုံးပြီးတော့သူရဲ့ခံစားချက်ကလေးကိုပြောပြတတ်လာတာနောက်တစ်ခုကတော့ဒီတစ်ခုခုပြီးမြောက်သွားပြီဆိုသူက pride ပေါ့နော်သူအတွက်ဟိုကောင်းမွန်တဲ့ရလက်ကလေးတွေရသွားတာမျိုးလေးတွေကိုသူစောင့်ရွက်သွားတာလေးတွေနောက်သူများအတွက်ပေါ့နော်သူလိုအပ်တာလေးတွေကို तू ကပြောပြပေးတာနောက်ပြီးတော့ positive self image ပေါ့ကိုယ့်ကိုယ်ကိုအပြုသဘောအကောင်းမြင်တတ်လာတာနောက်တစ်ခုကတော့ဒီတစ်ခုခုမှားသွားတယ်ဆိုရင်အဲ့ဒီအမှားကနေပြီးတော့ तू ကပြန်ပြီးတော့သင်ယူလိုက်တာဒီတစ်ခါမှားတယ်နောက်တစ်ခါကျရင်အဲ့ဒီလိုအမှားမျိုးမရှိအောင် तू ကသင်ယူသွားတာမျိုးလေးတွေနောက်ပြီးတော့ဒီလူကြီးတွေနဲ့နော်လူကြီးတွေနဲ့အပြန်အလှန်ဒီဟိုကောင်းမွန်တဲ့နော်ဆက်ဆံရေးအပြန်အလှန်ဆက်ဆံရေးလေးကိုသူဆက်နွယ်မှုလေးကိုတည်ဆောက်လာတာအဲ့ဒါတွေကကောင်းမွန်တဲ့ဒီ emotional development တွေတွေမှန်ကန်တဲ့ emotional development တွေဖွံ့ဖြိုးလာတယ်လို့ပြောလို့ရပါတယ်ဒါကြောင့်မလို့ဒါ Eric Erickson ကဘာပြောလဲဆိုတော့ तू က Eric Erickson အနေနဲ့ကလူတွေရဲ့ဖွံ့ဖြိုးမှုနော် socialization ပေါ့ဆက်ဆံရေးပုံသွင်းသွားတာလေးတွေဟာတဲ့ stages ရှစ်ခုရှိတယ်လို့ဒါကျွန်မတို့ဟိုရှေ့အရင်တုန်းလေးကကျွန်မတင်ပြခဲ့မှုပါတယ်အဲ့ဒီမှာခလေးဘဝမှာတော့သုံးခု तू ကဖွံ့ဖြိုးတယ်လို့ပြောပါတယ်เนาะတစ်ခုက trust ကကျွန်မစောစောကပြောပြီးငငယ်တုန်းလေးက तू ဟလာဟိုယုံကြည်မှုနဲ့တည်ဆောက်ပြီးတော့ဟလာ तू မှာလောကကြီးကကျင်းနှချင်းစရာကောင်းပါလားဘာမှကျင်းနှချင်းစရာမကောင်းတာမရှိဘူးဆိုတဲ့ sense နဲ့သူကြည်ပြင်းသွားရင်သူလိုချင်တာတွေကအမြဲတမ်းရခဲ့ရင်အဲ့ဒီအာယုံလေးနဲ့ကြည်ပြင်းခဲ့ရင်သူဒီ trust နဲ့ကြည်ပြင်းတဲ့အတွက်ကြောင့်သူကလောကကြီးကိုယုံကြည်ပြီးတော့ကြည်ပြင်းတဲ့အတွက်ကြောင့်သူက trust ဆိုတော့ငယ်ရွယ်စဉ်ကလေးဘဝမှာကြုံတွေ့တဲ့အတွေ့အကြုံကနောင်လူကြီးဖြစ်တဲ့ဘဝမှာ personality ကိုလုံးဝလွှမ်းမှုတော့ဒီငယ်ရွယ်စဉ်ကလေးဘဝမှာအဆင့်၃ဆင့်နဲ့သူကတွေ့ရှိခဲ့ရတခုက trust ဖြစ်တယ်နော်
ပြည့်ပြည့်စုံစုံခဲ့ခဲ့ပါတဲ့မိဘတွေကအကောင်းမွန်ဆုံးနှွေးထွေးစွာရှေ့ပါလဲပြောခဲ့ပြီးကလေးကိုနင်းနေထွေးထွေးနဲ့ကလေးလိုချင်တာလေးတွေပေးပြီးပြည့်စုံဆောင်ရှောက်မှုတွေကောင်းခဲ့ရင် trust ပြီးတော့ကလေးဟာသူလုံနိုင်ပါလားဆိုတာနဲ့ပြင်းပြင်းခဲ့ရင် autonomy ဒါမှမဟုတ်ရင်သူကစားတဲ့အခါမှာ तू ကနော်တီထွင်ပြီးတော့ तू ကသူလွတ်လပ်လပ်လပ်ကစားရတဲ့အခါမှာ तू ကသူတီထွင်စိတ်ကူးစိတ်တန်းလေးတွေနဲ့ကစားသွားရင် तू က initiative ဒါလေးတွေနဲ့ဖွံ့ဖြိုးသွားမယ်လို့ဆိုပါတယ်ဒါ Eric Erickson ကပြောခဲ့တဲ့အတိုင်းပေါ့နော်ဆိုတော့အဲ့ဒီလိုမျိုးဖွံ့ဖြိုးအောင်လဲမိမိတို့ဒီရှိမှဘာတွေလုပ်တဲ့တယ်ဖဖေတို့မိမိတို့ဘာတွေလုပ်တဲ့တယ်ဆိုတာလေးလေကျွန်မအစင်းလိုက်ကလေးတင်ပြသွားတာဖြစ်ပါတယ်ဒါကြောင့်မလို့နော်အခုပေါ့နော် emotional development လို့ပြောလိုက်တာ emotional development ကျွန်မတသက်ကြီးပြောသလိုဖြစ်တယ်အမှန်တမ်းကတော့ဒီနှစ်ခုဒီ social development နဲ့ emotional တပြိုင်နဲ့တည်းဒီလိုအပြန်အလှန်ပေါ့နော်ကျွန်းကိုင်းမီကိုင်းကျွန်းမီနဲ့ဖွံ့ဖြိုးသွားတာဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာလုပ်တဲ့ဟာတွေကလည်းဒီမှာအခုပေးသွားတဲ့နီလန်းလေးတွေနဲ့ပြည့်စုံပြောင်းထောင်မယ်ဆိုရင် social development မှာလည်းအထောက်အကူဖြစ်ပြီးသားပါ social development ကိုစောင့်ရက်သွားရင်အဖြစ်လည်း emotional မှာဒါစောင့်ရက်ပြီးသွားစောင့်ရက်ပြီးသားနော်ဖွံ့ဖြိုးမှုဟာမှန်ကန်အောင်စောင့်ရက်မှုတွေလုပ်ပြီးသားဖြစ်တယ်ဆိုတာပြောကြားရင်းနဲ့ညီကုန်းချုပ်ပါတယ်ရှင်CFAM, caring for well-being.